แม่จ้ากูมาต้องได้เนี่ยลีได้ไหมต้องไหนเนี่ยฟงกองกองบายยูยิงกองเล่นสุดยอดละลามีนี่เดียวตัวเดียวฮันนี่ก็แบรนด์บ้องส่งเนี่ยมาออฟฟิเชียลเวลาเนี่ยฟงลีงาลงหูฮันนี่ช่วยท่าเนี่ยบ้าฟงลีนี่พิมพ์เลยฟงเต๋อหัวจีเนี่ยตัวเดียวใส่หัวใจลูกเชนอดีวีดีโออาสานิสมิจิเป็นนะ let's get started ในไหนมือไวฟงใจมา iPhone ด้วยเอพีฟงแบรนด์บ้องส่งฟงอัซเซสซอรี่เนี่ยแกจะเดียวตันี่อะไรมาซีนุ่งชุดอาสานิวิยาชินัยมาเลยဒီနေ့အတာချက်ကတော့ service center မှာဖုန်းနဲ့ပတ်သက်တဲ့ပြဿနာတွေဖုန်းပြင်ချင်တာတွေကိုတခါလေးဝင်ဆောင်မှုပေးနေရပြီဖြစ်ပါတယ်။မန္တလေးမြို့မှာတစ်ဆိုင်၊ဖားကန်မြို့မှာတစ်ဆိုင်ရှိပါတယ်။မြန်မာနိုင်ငံတနင်္ဂနွေလုံးကိုလည်း delivery ပို့ပေးနေပါတယ်ရှင်။ Hello အားလုံးမင်္ဂလာပါ။ဟနီဘီဖြစ်ပါတယ်။ကဲပထမဦးဆုံးဖုန်းကတော့အခုလက်တလဟော့နေတဲ့ Infinite Hot 30i ဆိုတဲ့ဖုန်းလေး။သူကမြင်လိုက်တာနဲ့တခါလေးသူက 8GB RAM ကိုမှ external 8GB RAM ထည့်ထည့်ပေးထားတဲ့အပြင် GB ကလည်း 128GB ဆိုတော့တော်တော်လေးတော့ storage ဘက်မှာစိတ်ချရတယ်။ဈေးနှုန်းကလည်း3သိန်းခွဲဝင်ကျင်ပဲရှိတယ်။ပြီးတော့ display ဘက်မှာဆိုလို့ရှိရင်လည်း 90Hz refresh rate ကိုထည့်ပေးထားတာဖြစ်တဲ့အတွက်ကြောင့်ဖုန်းတစ်လုံးရဲ့ smooth ဖြစ်မှုကိုခံစားရမယ့် budget ဖုန်းတစ်လုံးဆိုလို့ရှိရင်လည်းမားမယ်မထင်ဘူး။ design လေးကလည်းမြင်ရတဲ့အတိုင်းပဲတော်တော်လေးကိုလှတယ်။အကွက်ပုံစံလေးတွေလှုပ်ထားတာတွေကလည်းပြီးရင်ကင်သုံးရတဲ့ feel hand feel လေးကလည်းမိုက်တယ်။ကြစ်ကြစ်လစ်လစ်လည်းရှိတယ်။ပြီးတော့3သိန်းခွဲတာဖုန်းတစ်လုံးလို့မထင်ရတော့အောင်ကိုချစ်ဖို့ကောင်းတယ်။ဒါတော့မှာ smooth ဖြစ်ဖို့တုံးထားတဲ့ SoC က MediaTek မဟုတ်တဲ့ Uni SoC T606 ကိုတုံးထားတာ။သူရဲ့ chipset ကြောင့်မို့ gain နည်းနည်းပါးပါးဆော့ကျင်တဲ့သူတို့တော့အဆင်ပြေပြီးတော့ multitasking မိုင်းအတွက်လည်းအဆင်ပြေစီမဲ့ဖုန်းလေးဖြစ်တယ်။သူရဲ့ software ပေါ့နော်။သူရဲ့ software SOS ဆိုတာကလည်း user data တိတ်မနေနည်းလောက်ဘူးဆိုပေမဲ့၃ရခက်တဲ့ software ပုံစံမျိုး user interface တော့မဟုတ်ဘူး။သူရဲ့ version ကတော့ Android 12နဲ့လာတာဖြစ်ပါတယ်။တခုပဲအားနည်းစက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့သူကတောင့်ကြိုးလေးတွေကခြုံထွက်နေတာဖြစ်တဲ့အတွက်ကြောင့်လက်ထဲမှာဆူဆူကြီးဆိုတဲ့ခံစားချက်ရတယ်။ display ဘက်မှာဆိုလို့ရှိရင်လည်းနည်းနည်းလေးတော့ဒီအားမရတာလေးလေးတော့ရှိနေသေးတယ်။ camera ဘက်ကတော့အတော်အသင့်ပဲ type c ကိုမှ 18W fast charging သုံးပေးထားတယ်။ကနရာတလုံးကတော့ budget ထဲမှာတအားကိုနေရာဝင်ယူနေတဲ့ Techno ပေါ့နော် Techno Spark 10ပေါ့နော်ဒီဖုန်းက 4GB RAM external 4GB RAM အပြင် 128GB storage ပါတယ်ဈေးနှုန်းကတော့3,900ဝန်းကျင်မှာရှိတယ်ဒီဇိုင်းကလာအနေထားလေးကလည်းမြင်ရတဲ့အတိုင်းပဲ Oh my god အဖြူရောင်လေးကလေတကယ်ကိုဆွဲဆောင်မှုရှိလုံးနဲ့ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဒီကလာလေးကိုသဘောကျမယ် hand feeling လေးကလည်းလေသူကတောက်ဝေးလေးတွေကိုလုံးဝပေါ့နော်ခပ်ပုံစံလေးအိုးတတောင်တတာရှိနေအောင်တိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့ဖုန်းကလက်ထဲမှာကန်ရတာ100လဲတတော်အဆင်ပြေတယ်။ဒီဇိုင်းဘာညာအနေအထားဘာမှပြောစရာမလိုဘူး။ဆိုတော့ဟနီကတော့ဒီဖုန်းလေးကိုတတော်သဘောကျတယ်။ဒီငါးလုံးထဲမှာဆိုလို့ရှိရင်တော့သူ့ရဲ့ဒီဇိုင်းနဲ့သူ့ရဲ့ structure ပုံစံလေးကတတော်လေးအဆင်ပြေတဲ့ထဲမှာပါတယ်။ခြားခြားအပြင်ငကြက်ကျိုးကိုပါထည့်ပေးထားတာဆိုတော့သူ့ရဲ့အသာချက်ဒီဇိုင်းမှာတော့ခုပဲပေါ့နော်။ကင်မရာအဝိုင်းကြီးကတော့နည်းနည်းလေးကြီးနေတော့ခါကြောက်လေးပြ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 အေးနည်းနည်းဖြစ်နေတယ်လို့တော့ခံစားရတယ်။သူ့မှာတုံးထားတဲ့ SoC က MediaTek Helio G37 Helio G85ကိုယ်တော်မှာ gain ဆော့ဖို့ညွှန်းရင်တခါတလေကြလို့ရှိရင်လည်းလက်တာလေးတွေရှိနေတာမျိုးတွေဖြစ်တဲ့အတွက်ကြောင့်မို့ဒီဖုန်းမှာပို့ပြီးတော့ညှိုးမှုခတ်လိုက်မယ်ပေါ့နော် gain ဆော့ဖို့အတွက်ဆိုရင် latest software ဖြစ်တဲ့ Android 13ကိုထည့်ပေးထားတာဆိုတော့ budget ဖုန်းတစ်လုံးအနေနဲ့ဒါ future proof ဖြစ်တဲ့ budget ဖုန်းတစ်လုံးပြောရမယ်ဆော့ software ပိုင်းကိုသုံးတဲ့အခါမှာဆိုလို့ရှိရင်ပုံမှန်ဘေးညာအပေါ်အောက် score လို့ရင်တက်ပေမဲ့အများနဲ့တွက်နေရချင်မျိုးကြီးတော့မဟုတ်ဘူး50 megapixel main camera 8 megapixel selfie camera ပါတယ်သူရဲ့ camera ဘိုင်းကတကယ် basic လို့တော့ပြောလို့ရတယ်နိုင်မို့သီးသန့်ပါတာမတွေ့ပေမဲ့ promo ကိုထည့်ပေးထားတာလေးကတော့မစိုးဘူးပေါ့နော် camera ဘိုင်းမှာလည်းဒါဒီသူ budget အနေထားအရအဆင်ပြေတယ်လို့ပြောလို့ရတယ် camera အနေထား vivo phone နဲ့မှာရွေးချယ်ရှိလားဆိုရင်တော့ဒီ vivo y02 လေးရှိတယ်ပေါ့နော်သူကတော့ဒီ phone လေးထဲမှာအသေးဆုံးပဲ design color အနေထားကြစ်လင့်မှုကတော့ vivo ရဲ့ style တိုင်းပဲတော်တော်လေးတော့ချစ်ဖို့ကောင်းတဲ့ဖုန်းလေးတစ်လုံး big quality ဘိုင်းမှာဆိုလို့ရှိရင်လည်းခုနကတက္ကနိုဖုန်းထက်စားလို့ရှိရင်တော့ပို့ပြီးတော့ကြစ်လစ်မှုရှိတယ်လို့ခံစားရတယ် premium နဲ့ပို့ဆန်တယ်လို့ခံစားရတယ်ဒါမဲ့တခုရှိတာကတော့ဘေးပေါင်လေးတွေကတော့ဆူဆူလေးဖြစ်နေတော့မယ်လက်ထဲမှာကန်ရတာဆိုလို့ရှိရင်တော့ကာဘာတက်မကန်လို့ရှင်အရင်ကြီးတော့တက်တောင်တတာရှိမှာမဟုတ်ဘူး။ budget ဖုန်းတွေထဲမှာဈေးသက်သာဖို့သူ weight short ထားတာမျိုးရှိတယ်ဆိုပေမဲ့လည်းသူကအခုချိန်ကြီး micro USB ကိုဘယ်သုံးမိထားတော့မဲဆိုတော့ဒါလေးတော့ဟန်ဒီတတော်လေးကိုအားမရတဲ့ထဲမှာတော့ပါတယ်ဒါမဲ့လည်း Vivo Phone Brand ကိုရွေးချင်တဲ့သူတွေအတွက်ဟန်ဒီထည့်ပေးထားတာပေါ့နော်သူ့ရဲ့ display size က 6.51 inches ကိုမှ 60Hz နဲ့ပဲသူ့ရဲ့ 60Hz ရဲ့တက်လက်မှုက 90Hz နဲ့အရင်ကြီးတော့ကွာဟမှုရှိရလို့မခံစားရဘူးဒါကလည်း Vivo ရဲ့ OS ကြောင့်ပဲဖြစ်ပါတယ်ဆိုတော့ Vivo ရဲ့ Fantast OS ကတတော်လေးသုံးလို့အဆင်ပြေတဲ့ OS ထဲမှာပါသလို bloatware တွေလည်းတအားကိုနည်းတယ်သူ့ရဲ့ UI ကဆိုလို့ရှိရင်လည်း daily usage မှာဒီဖုန်းတစ်လုံးကိုယူယူရှင်းရှင်းနဲ့ဟန်ဒီတို့ user တွေထဲမှာအသားကျပြီးသား function တွေအများကြီးဒီထက်မှာအသုံးဝင်တဲ့ function တွေပါတာဖြစ်တဲ့အတွက်ကြောင့်မို့လဲ Vivo fan တွေကလည်း Vivo မှ Vivo ဖြစ်နေရပါတော့ဆိုတော့ Vivo Y02 မှာတုံးထားတဲ့ MediaTek P series ဆိုတာက G series တက်ပို့ပြီးတော့နှိမ့်တာဖြစ်တဲ့အတွက်ကြောင့်သူရဲ့
performance ကိုအရင်ကြီးတော့မျှော်လင့်လို့မရဘူး daily usage အတွက်လောက်ပဲသူကအသုံးဝင်နေမယ်ပြောရရင် hardware ထဲမှာ102ကတော့ hardware spec အရာဆိုရှင်အားအနည်းဆုံးပဲ RAM က 3GB storage က 32GB ပဲပါတယ်ဆိုတော့ဒီခေတ်မှာဘာမှတော့ဟန်ဒီကိုလုံးလို့မရတော့ဘူး video တွေဘာတွေရရင်တော့မှ video တစ်ခုကို 1GB လောက်သွားတာဖြစ်တဲ့အတွက်ကြောင့်မို့32GB နဲ့ဟန်ဒီကို SD ကထပ် test ပြီးတော့ site မှာပဲရတော့မယ်ပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ဖြစ်ဒီ Vivo phone brand ကိုလည်းကြိုက်တယ် second phone အနေနဲ့လည်းတုံးကျင်နေဆိုတဲ့သူတွေအတွက်ဆိုလို့ရှိရင်တော့သူကဈေးနှုန်းက3သိန်းခွဲဝင်းကျင်နေတော့ဝေးချေစရာ phone တစ်လုံးပဲဖြစ်ပါတယ်။ကဲအဲ့တော့ဒီ phone တွေအားလုံးထဲမှာ software နဲ့ပတ်သက်လာရင်ဟန်ဒီသဘောအကျဆုံးကတော့ဒီ Oppo ရဲ့ A70K ပေါ့နော်။ဟော Oppo ဆိုတဲ့အတိုင်းပဲသူ့ရဲ့ OS ကလည်းတော်လေးကိုသုံးလို့ smooth ဖြစ်တဲ့ထဲမှာပါတယ်။ဒီဇိုင်းလေးကလည်းမြင်ရတဲ့အတိုင်းပဲ minimalist ဖြစ်တဲ့ဘက်ကိုပို့သွားပြီးတော့တော်လေးကိုချစ်ဖို့ကောင်းတဲ့ဖုန်းပုံစံလေးလက်ထက်မှာကန်ရတယ်လေသူကတတောင့်တတာရှိတယ်။ဘေးပေါင်လေးကတော့နည်းနည်းလေးချွန်ထွက်နေပေမဲ့လည်းသူကပွားပွားပြပြပုံစံလေးဖြစ်တဲ့အတွက်ကြောင့်မို့ဒီဖုန်းလေးကဒီဇိုင်းအရကြည့်မယ်ဆိုလို့ရှိရင်လည်းရွေးချယ်စရာတွေမှာပါတယ်။ color လေးကလည်းချစ်ဖို့ကောင်းတယ်။သူက Vivo လိုပဲ Android 12ကိုပဲ security update တွေပေးထားတယ်ဆိုပေမဲ့ stability ကောင်းတယ်။ battery optimization အရဆိုလို့ရှိရင်လည်းကောင်းတဲ့ထင်မှာပါတယ်။feature တွေကလည်းတင်းတင်းအောင်ပါသလို bloatware ကလည်းတအားနေတာဖြစ်တဲ့အတွက်ကြောင့်မို့ software ဘက်မှာသူ့ကို officially ဝယ်မယ်ဆိုလို့ရှိရင်တော့ဒီဖုန်းကိုကင်ပြီးတော့အများကြီးအယုံနောက်စရာမလိုတော့ဘူးဒီ Oppo A70K မှာ MediaTek ကဟီလီယိုဂျီ35ကိုသုံးပေးထားပြီးတော့ 60Hz display ပဲပါတယ်ဆိုတော့ 90Hz လောက်တာမှမှာမတက်ပေမယ့် overall UI animation အရဆိုလို့ရှိရင်တော့သူကတော်တော်လေးသုံးလို့ကောင်းတဲ့ထင်မှာပါတယ်ဒီဖုန်းမှာနောက်ထပ်အသာချက်တစ်ခုကတော့သူ့ရဲ့ display color ဆိုတဲ့ video တွေဘာတွေကြည့်ဖို့အတွက် entertainment ဘိုင်းအတွက်ဆိုလို့ရှိရင်လည်းအဆင်ပြေတဲ့ဖုန်းလေးတစ်လုံးဖြစ်တယ်အမေသူမက 64GB ကိုမှ 3GB RAM external 4GB RAM ပဲပါတယ်ဈေးနှုန်းကတော့3သိန်းခွဲဝင်းကျင်ပါတော့အဲ့တော့ဒီဖုန်းလေးက software ဘက်ကိုတတိငင်းငင်းနဲ့အထင်ငယ်မရှိတဲ့ဖုန်းလေးတစ်လုံး smooth ဖြစ်တဲ့ဖုန်းလေးတစ်လုံးကိုမှ display ကောင်းတဲ့ဖုန်းလေးတစ်လုံးရွေးနေတယ်ဆိုလို့ရှိရင်တော့ Oppo A70K လေးက3သိန်းနဲ့4သိန်းကျမ်းမှာရွေးချယ်စရာတွေမှာပါတယ်ကဲနောက်ဆုံးမှာ8နဲ့လွယ်ရတော့ overall အကောင်းဆုံး performance ဘိုင်းမှာဆိုလို့ရှိရင်လည်းစိတ်ချရတဲ့ Redmi 12C လေးလာမယ်ပေါ့နော်ကဲအဲ့တော့မြင်ရတဲ့အတိုင်းပဲသူကအနောက်က plastic cover လိုမျိုးသုံးထားတယ်ထက်ချာကတခြားဖုန်းတွေနဲ့တော်လေးကို꽈တယ်ပြီးတော့တော်တော်အကျန်းခံနိုင်မဲ့ပုံစံမျိုးပေါ့နော်ရှင်းလာလို့ရှိရင်ဒါမျိုးပေါ့နော်ဆိုတော့ချစ်ရပုံစံမျိုးကြောင့်ချစ်ရပုံစံမျိုးလောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့အကျန်းကတော့တခြားဖုန်းတွေတက်ကိုခံနိုင်မယ်လို့ထင်တယ်ဆိုတော့ design wise ဆရာကြည့်မယ်ဆိုလို့ရှိရင်တော့တခြားဖုန်းတွေလောက်တော့မလှဘူးအမေလည်းဟန်ဒီလိုဖုန်းကိုလက်ထဲမှာအသုံးပြုတဲ့အခါမှာဆိုလို့ရှိရင် cuff ပုံစံမျိုးလုပ်ထားတယ်ပြီးတော့တော်တော်လေးလေး minimalist ဘက်ကိုသွားတာဖြစ်တဲ့အတွက်ကြောင့်မို့ရိုးရိုးရှင်းရှင်းနဲ့ရွေးစရာကောင်းတဲ့ဖုန်းတစ်လုံးဖြစ်တယ်။သဘောကျဆုံးတော့သူ့ရဲ့ display ပေါ့နော်တော်တော်လေးကိုလင်းနေဖုန်းငါးလုံးထဲမှာဆိုလို့ရှိရင် color စိတ်ကြိုက်ချိန်မြင့်ပေးထားတဲ့တစ်ခုတည်းတော့ဖုန်းဆိုလို့ရှိရင်လည်းမမအောင် performance ဘိုင်းအတွက်ဆိုလို့ရှိရင်လည်း Helio G85 ကိုသုံးမိထားတယ်။ဆိုတော့ဒီဈေးကဖုန်းတွေရဲ့ SoC standard နဲ့ရှင်းနေမယ်ဆိုလို့ရှိရင်နိုင်မနေဘူး။MIUI ကြိုက်တဲ့သူရှိသလိုမကြိုက်တဲ့သူလည်းရှိရဲဆိုတော့ 60Hz display မှာရတဲ့နဲ့တွက်လက်မှုမျိုးရတယ်။ဒါပေမဲ့လည်းတခုရှိတာက MIUI ရဲ့ global ထုံးစံအတိုင်းပေါ့နော်။သူ့မှာ bloatware လေးတော့နည်းနည်းရှိရဲ security update အရဆိုလို့ရှိရင်လည်း Oppo နဲ့ Vivo ထက်နည်းနည်းလေးတော့နှောက်ကြတယ်။ကင်မရာကတော့တာမန်ပဲ။သူ့ရဲ့အသာချက်က 6GB တောင်ပါတယ်။ 128GB ROM နဲ့ပေါ့နော်။ဆိုတော့တခုပဲရှိတာကသူကလည်း type c မဟုတ်ပြန်ဘူးပေါ့နော်ဆိုတော့ USB 2.0 နဲ့ပဲဆိုတော့ဒါကလည်းဒါသူ့ရဲ့တကယ်ကိုအားနည်းချက်ထဲမှာတကယ်ကိုအားမရမိရအားနည်းချက်လို့ပြောရမှာပဲ 4K 64K ရွေးချင်တယ်ဆိုလို့ရှိရင်တော့သူက3,000ဝန်းကျင်လောက်ပဲကြာပါမယ်ကဲဒီဖုန်းငါးလုံးကအနည်းချက်ပြောရမယ်ဆိုလို့ရှိရင်တော့အားလုံးက budget ဖုန်းတွေဖြစ်တဲ့အတွက်ကြောင့်မို့ display နဲ့သူ့ရဲ့ design တွေက bound to ဝင်မှာ water dot notch တွေနဲ့လာတယ် hand feel နဲ့ design မှအရဆိုလို့ရှိရင်တော့ techno spartan တွေကကြည့်လိုက်လို့ရှိရင် shine ဖြစ်နေတယ်ဆိုရင်ဒီကိန်းတန်းကင်ကြည့်တဲ့အခါမှာဆိုလို့ရှိရင်တော့ဒီ Vivo phone လေးရောဒီသဘောအကျဆုံးပေါ့နော် display မှာဆိုလို့ရှိရင်တော့ 90Hz နဲ့ smooth ဖြစ်သုံးနေတယ်ဆိုလို့ရှိရင်တော့ infinite ကိုရွေးလို့ရတယ် color ဘိုင်းမှာ entertainment ဘိုင်းအတွက်ဆိုလို့ရှိရင်တော့ Oppo လေးကိုပို့ပြီးတော့အသားပေးစီခြင်းတယ် software ဘိုင်းအသားပေးတာကိုရွေးခြင်းတယ်ဆိုလို့ရှိရင်တော့ color OS ကိုရွေးပြီးလို့ရတယ်ဆိုပေမဲ့ XOS ပေါ့နော် infinite ဆက် XOS ဒီ software ကိုလည်းဟန်ဒီ OS ကိုလည်းသုံးလို့ရတယ်ရွေးချယ်လို့ရတယ်ပေါ့နော်ဘက်ထရီကတော့အားလုံးက 5000mAh ကိုသုံးမိထားတယ်ဆိုပေမဲ့ 18W fast charging ကိုမှ type c သုံးမိထားတဲ့ infinite နဲ့ spark နဲ့ကတော့တကယ်ကို future proof ဖြစ်တဲ့သုံးဖို့ဒီ charging ဘိုင်းမှာဆိုလို့ရှိရင်ဒါအားအရဆုံးပေါ့နော်ကဲဒီဖုန်း၅လုံးရဲ့အားသာချက်အားနည်းချက်လေးတွေအကြမ်းဖြစ်ပြောပြသွားပြီဆိုတော့ဘယ်ဖုန်းကိုရွေးတင်လဲဆိုတာကိုသိသွားပြီလို့ထင်ပါတယ်နောက်ထပ် review video တွေမှာပြန်တွေ့ပါမယ် DVD လေးကိုကြိုက်တယ်ဆိုလို့ရှိရင်တော့ like နဲ့ share လုပ်ပေးသားပါအောင်နော်အားလုံးတက်ပါ